Okay, minute by now, see what we are seeing on the Bemino Josuari. Did the call water to know a lunary to a Tibina Pine and Line, Pomeli to Kuchin of the Pajama. Okay, Sabinaji Wanga. Okay, you know, General Dinimia will be in a Pomeli a Janga Azani Mini de Gong, Janglo, Sorebro. Azani Mins or Ballas or Pomante, Talone, Tamante, Mini de Talone, Tujare, a Jichin, Swan Ari, Shin, and Mini Suwaga. No, no, the Azani Mini, I do a Tujare, a Swanaku, she ate it. The Bass Swanes or Dua. My mount the tongue, oh, Miss Yamana, Terezet, and Yazom Dinan. No, do it, a digger other Jabaro, Duma, Diswa into a shin, eh? My mount the tongue will be as a way you know, not General Dinikimalu, series eaten in a chain, no, let's say garden is eating in a chain, but you don't mean my mount the tongue, that I be nine, that I am a same believe. Oh, D. Meniga, Duma, did you two jar a swine, she at Yau Bay, Duma, a segue in Matakushi, a General Luboga, Lurema segue in my sheet, or do a segue in Magabales, or D. Do need a dog of G. Manimoe ma, Empire Time Bee to Kushi. Right, Empire Time Bee ma, Bajini de Bashi, a bee, a jan, the Polygon and Bizon. Another car to a time bee go, a lower ocho, they by Tabu, Empire to go, D. Town, Ero to go, the Polygon, G. Ma Lare, Bajinine, Zero, me, Pit, the type wedding, Dai Kai Biro, the Nebet at all to a. ตั้งไปได้เนี่ยบ่าอ้าวกูปิ๊บไปแล้วตั้วจินเนี่ยบีนี้เนี่ยเล็ดด้วยไปแล้วอหมู่ท้านจินเนี่ยบ่เปียนะตู้เนี่ยเสกุ้ยเองมาบ่เนาะเออทีนี้เราเนี่ยตัวตั้วอูจีเนี่ยมาตู้เนี่ยเฉิงขาเต่นน่ะแม้เฉิงโอ้สร้างนี่เลยเนี่ยทีนี้မျိုးบ่เออเตยจ้ะรอตูนี่เนี่ยตั้วอูจีเนี่ยโอ้กုံเตยตะอู้ยောက်ล่ะกုံเตยตัวกုံเตยซื้อรอตูกုံเตยซีดิปาเม้เมียนนี่ลาดิปาเม้ตัวจิโลซีดาบ่เออดีเมียนซีลาได้กုံเตยก็อา
အတင်းကြီးကြီးเนาะမင်းကိုကြည့်ရတာတကယ်အာဇာနည်မြဲပေါ့နော်တကယ်အာစွမ်းစီပြည့်ဝတဲ့ကျမ်းမာတန်ဆွမ်းတဲ့မြင်းကြီးဖြစ်တယ်ဆိုတာသိတယ်အဲ့တော့ငါနဲ့လိုက်ခဲ့ပါလားငါနဲ့အမှုထမ်းပါလားဒီလိုပြောတယ်အဲ့တော့မြင်းကြီးကခင်ဗျားနဲ့အမှုထမ်းလို့ဘာရမှာလဲပေါ့နော်အဲ့တော့ကုံတယ်ကပြန်ပြောတယ်ငါကကုံတယ်ဆိုတော့လူတွေအကြောင်းမင်းတည်သွားမယ်လူတွေဘလို့လှည့်ပြားတက်တယ်ဒါတွေတည်သွားမယ်အဲ့တော့ကုံတယ်ဖြစ်တဲ့အတွက်နေနေနေရအဆုံကိုရှောက်သွားနေတာဖြစ်တဲ့အတွက်မခီးလမ်းပန်းတွေကျွမ်းကျင်သွားမယ်ဘာသာစကားတွေအများကြီးတည်သွားမယ်လူတွေအကြောင်းကိုလည်းနှောချီသွားမယ်ကုံစီစီးစစ်မှုလမ်းကြောင်းတွေကိုလည်းမင်းတည်သွားမယ်ဒီလိုပြောတယ်ပေါ့အဲ့တော့မြင်းကြီးက तू စီစဉ်ထားတဲ့စိတ်ကူးရဲ့အိမ်မက်ဒီဒီလိုမဟုတ်ဘူး तू ဒီတကယ် Empire ဘီယင်ကြီးနဲ့တိုက်ပွဲဝင်ဖို့ဖြစ်တဲ့အတွက်ကုံတယ်ကြီးတော့ဘာပြန်ပြောလိုက်လဲဆိုတော့ကုံတယ်ကြီးကျွန်ုပ်ကဒီလိုတိတ်နှုတ်တဲ့အလုပ်ကလေးလုပ်ဖို့မဟုတ်ဘူးအဲ့တော့စိတ်ကောင်းပါဘူးကျွန်တော်ခင်ဗျားနဲ့လက်မတွဲနိုင်ဘူးဒီလိုပြောလိုက်တယ်အဲ့တော့ကုံတယ်ကြီးကပြန်သွားတယ်ပေါ့ဆိုတော့နောက်တစ်ခါထပ်ပြီးတော့တုတ်ထဲကိုစစ်သားတဦးဝင်လာပြန်တယ်စစ်သားငယ်လေးပေါ့နော်စစ်သားငယ်လေးဝင်လာတယ်အဲ့တော့စစ်သားလည်းထုံးစံတိုင်းပဲမြင်းကြီးကိုတွေ့တဲ့အချိန်မှာလှမ်းပြီးတော့ပြောအစ်မြင်းကြီးကျွန်ုပ်နဲ့လိုက်ခဲ့ပါပေါ့နော်ကျုပ်နဲ့လိုက်ခဲ့ရင်ခင်ဗျားစစ်ပွဲအတွေ့အကြုံရမယ်ရန်သူတွေရဲ့လက်နက်တွေကြောင့်နားလည်လာမယ်စစ်သားတွေဘလို့စစ်ချီတက်ပြီးတိုက်ခိုက်ကြတယ်ဆိုတော့ခင်ဗျားသိယူနိုင်မယ်ရန်သူကိုဘလို့တိုက်ခိုက်ရမလဲဆိုတော့သိလာမယ်ရန်သူကိုဘလို့လိုက်ဖမ်းရမလဲဘလို့နောက်ရောက်ဖြောက်ရမလဲဘလို့တောတဲ့ကိုကျွမ်းကျင်အောင်ဘလို့သွားလာရမလဲဒါတွေကို तू သိလာမယ်လို့ဆိုတယ်ဒါပေမဲ့ညီကြီးကငင်းမြန်တယ်ငါကမင်းလို့အညာတရစစ်သားလေးစီမှာအမှုထမ်းဖို့မဟုတ်ဘူးနော်အဲ့တော့သွားပြန်ရောပေါ့နော်အခုရေးတစ်ခါသွားပြန်တယ်အဲ့တော့နောက်တစ်ခါတော့တော့တခါထက်ရောက်လာတာဘသူထက်ရောက်လာလဲဆိုတော့ဖုန်းတော်ကြီးတစ်ပါးရောက်လာတယ်เนาะအဲ့တော့ဖုန်းတော်ကြီးတစ်ပါးရောက်လာတော့ဖုန်းတော်ကြီးဆိုတဲ့အတွက်သူလူတွေကိုဘယ်လို influence ဖြစ်အောင်လုပ်မလဲဘယ်လိုလွှမ်းမိုးမလဲလူတွေကိုစိတ်အားတက်ကြွအောင်ဘယ်လိုပြောမလဲဘယ်လိုပုံမှန်သဏ္ဍာန်လုပ်ပေးရမလဲနောက်တစ်ခါမင်းကောင်းမင်းမြတ်ဖြစ်အောင်မင်းจิตတရား၁၀ပါးတရားတော်တွေပါတယ် तू ဟောပြောပေးတတ်တယ်အဲ့တော့မင်းကြီးကိုသူကထက်ပြီးတော့ဒီလို offer ထက်လောက်တာပေါ့မင်းငါနဲ့လိုက်ရင်လူတွေအကြောင်းမင်းထက်သိရမယ်လူတွေကိုဘယ်လို influence လုပ်အောင်လဲသိရမယ်ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတော့မင်းခွဲခြားတတ်ရမယ်မင်းပညာရှိဖြစ်လာမယ်အဲ့တော့မင်းရဲ့နောက်ထပ်ရောက်လာပဲတခင်ကိုမင်းကောင်းကောင်းအကူအညီပေးနိုင်ပြီအတို့ထပ်ပြီးတော့ငါနဲ့အမှုထမ်းမှာပြောပြန်တယ်အဲ့တော့မင်းကြီးကထုံးစံတိုင်းပဲဘာပြောလဲဆိုတော့ငင်းတာပေါ့နော်အာငါမလုပ်နိုင်ဘူးငါ့ရဲ့ရည်မှန်းချက်ကတခြားတစ်ခုဒီလိုငင်းပြန်တယ်ကြောက်ပြီအဲ့တော့နောက်ဆုံးကြတော့သူနေတဲ့တောအုပ်ထဲကိုသူတကယ်လက်တွဲပြီးတော့အမှုထမ်းကျင်တဲ့ Empire ဘယင်ကြီးဟာသူစစ်တီမူမတ်တွေစစ်တက်ကြီးနဲ့တခန့်တနားကြီးပေါ့နော်ဝဲလာတာပေါ့တော်တူရတယ်ဒီချိန်ကျတော့အပြေးလေးသွားတာဘာလို့ဖြစ်သွားပြီလဲအာဇာနည်မြင်းကြီးဖြစ်သွားတယ်အဲ့တော့မြင်းကြီးကဘီရီစီကိုပြေးပြီးတော့သွားတယ်ဝန်ထမ်းဝန်ထမ်းဝန်ထမ်းပေါ့နော်ပြေးသွားတယ်အပြေးသွားတော့ဘီရီကမြင်းကြီးကိုတွေ့တယ်တွေ့တော့ဟာမင်းကတကယ်ကျမ်းမာတန်ဆွမ်းနဲ့မင်းအာဇာနည်မြင်းကြီးပဲဟုတ်ပြီကဲမင်းဘာအလိုရှိတာလဲငါစီကိုပြေးလာတယ်ဆိုတော့အဲ့တော့ဘီရီက Empire ဘီရီကမေးတယ်ပေါ့နော် Egrid မင်းကြီးကမေးတယ်မင်းတို့မြင်းကြီးကသူ့အိမ်မက်ကိုပြောပြတယ်သူကဖုံးကန်ကြီးလမလာတဲ့အရှင်မင်းကြီးရဲ့အမှုတော်ထမ်းရွက်ခြင်းလို့ပါဒီလိုပြောတယ်ပေါ့အဲ့တော့မြင်းကြီးကဟုတ်ပြီပဲငါရဲ့အတူတူအမြင်နဲ့ငါဘေးမှာရှိနေမဲ့ငါရဲ့အသက်အန္တရာယ်ကိုကာကွယ်ပေးရမဲ့အာဇာနည်မင်းဖြစ်ဖို့ဆိုတာဒီတဲ့မင်းမှာ
အရေးချင်းတွေရှိဖို့လိုတယ်ဟုတ်ပြီအဲ့တော့မင်းငါမေးတဲ့အရေးချင်းတွေထဲမှာမင်းတစ်ခုတော့ရှိတယ်ဆိုရင်ကိုပဲမင်းကငါလက်တွဲဖို့ငါခွင့်ပြုမယ်နော်ဒီလိုပြောတယ်အဲ့နံပါတ်1ကဘာမေးလဲဆိုတော့မင်းနေမီသွားလာတဲ့ခီးလမ်းကြောင်းတွေကျွမ်းကျင်သလားတဲ့နော်ကုံသွေးကြီးလမ်းကြောင်းတွေမင်းသိသလားတဲ့အဒါဒီငါ့ကိုအထောက်အကူပေးနိုင်လိမ့်မယ်ပေါ့နော်အဲ့မြင်းကြီးကဖြတ်ခနဲ့ပထမဦးဆုံးသူတွေ့ခဲ့တဲ့ကုံတယ်ကိုသွားသတိရတယ်။ဟာအဲတုန်းကအမှုထမ်းခဲ့ရင်ဒီချိန်မှာငါဘီရင်ကြီးနဲ့လက်တွဲလို့ရပြီပေါ့နော်။အဲသူဝမ်းထဲဆောင်ထဲပြန်ဖြေရတယ်။အာဘီရင်ကြီးကျွန်တော်အမှအတွေ့အကြုံမရှိခဲ့ပါဘူး။တော့ဘီရက်ထက်မီးတယ်။ဟုတ်ပြီဒါဆိုရင်မင်းစစ်ပွဲအတွေ့အကြုံရောရှိလား။ကေမီကောက်ကုံတွေင်းနဲ့တိုင်းပြည်ဖွင့်ပြွေးမှာမကူညီနိုင်ရင်နေမင်းကောက်ကိုစစ်ပွဲမှာနိုင်အောင်အထောက်အကူပေးနိုင်လား။ရန်သူအကြောင်းမင်းတိုက်ခိုက်နိုင်သလား။အဲ့တော့သူကဘသူ့ကိုသွားသတိရပြန်လဲ။စစ်သားလေးကိုသွားသတိရပြန်လဲ။ဟာသွားပြန်ပြီ။အစစ်သားလေးတွေကအမှုထမ်းခဲ့ရင်ဘီရင်ကြီးကငါ့ကိုလက်တွဲဖို့ခွင့်ပြုပါပဲအဲ့တော့ဝမ်းထဲဆောင်လေးပြန်ပြောရတယ်ကျွန်တော်အတွေ့အကြုံမရှိပါဘူးကဲဟုတ်ပြီနောက်ဆုံးတစ်ခုမေးမယ်အေဂရစ်မင်းကြီးကထပ်ပြောတယ်ပေါ့နော်ဘီငါနဲ့လက်တွဲခြင်းနဲ့ဆိုရင်မင်းလူတွေကိုစိတ်သက်တက်ကြွလာအောင်အမှန်အမှားတွေခွဲခြားနိုင်အောင်ငါမှားတဲ့အချိန်မှာမင်းကအမှန်ကိုပြပေးနိုင်တဲ့ဉာဏ်ပညာမျိုးအသိပညာမျိုးတရားမျိုးမင်းမှာရှိသလားအဲ့တော့မင်းကြီးကဘယ်သူ့ကိုသွားသတိရပြန်လဲဖုန်းတော်ကြီးကိုသွားသတိရပြန်တယ်အဲ့တော့ဟာဝမ်းထဲဆောင်တွေပြန်ပြောတယ်အရှင်မင်းကြီးကျွန်တော်မှဒါတွေလည်းမရှိပါဘူးပေါ့နော်အဲ့တော့ Empire Bien ကြီးကဘာပြောလဲဆိုတော့ Agree မင်းကြီးဟုတ်ပြီအာဇာရီမင်းကြီးမင်းဒါတွေတခုမှမရှိရင်တော့ဒါတွေကိုအရင်ဖြည့်ဆည်းလိုက်ပါဦးမင်းမှမြင်းနေတဲ့ပူတာတဲ့မိုင်းတစ်ထောင်ပြေးနိုင်တယ်ဆိုပေမဲ့ငါလို Agree မျိုးမှာမင်းလို့အာဇာရီမင်းကြီးအများကြီးရှိတယ်မိုင်းတစ်ထောင်ပြေးနိုင်ဖို့တတ်တတ်နေတော့မင်းကငါအဘေးနာမှာအမြင်နဲ့ခေါ်ပြီးအမှုထမ်းခိုင်းဖို့ဆိုတော့မဖြစ်နိုင်ဘူးပေါ့အဲ့တော့မင်းမှတာလုံးတဲ့အရေးရှိတစ်ခုရှိတော့မှသာငါစီကိုပြန်လာခဲ့ပါဆိုပြီးတော့ပြောသွားတယ်ပုံပြလေးကဒါပါပဲโอเคဒါလေးကိုကျွန်တော်တို့ပြန်သုံးသပ်ကြည့်အောင်ပါโอเคအဲ့တော့ဒီပုံပြလေးကိုကျွန်တော်ကလူငယ်တွေအတွက်အဓိကကျွန်တော် share လုပ်ပေးကြတာပါเนาะအဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းလက်ရှိဒီလိုအနေထားလုပ်ငန်းရှင်ဘဝကိုရောက်လာတယ်เนาะအဲ့ကျွန်တော်တို့ passive vegan တွေရှာနိုင်တယ်နေရာတစ်ခုကိုရောက်လာတယ်ဆိုတာဒီနေရာကြီးကိုဝုန်းရဲတိုင်းကကျွန်တော်ရောက်ခဲ့တာမဟုတ်ဘူးဆိုတော့ agree main ကြီးဒီဒါကျွန်တော်တို့ရဲ့အောင်မြင်မှုပေါ့ဗျာတကယ်လက်တွဲခြင်းနဲ့အမှုထမ်းခြင်းနဲ့နေရပါဘို့ဒါပေမဲ့အဲ့နေရာကိုရောက်ဖို့အတွက်ကျွန်တော်တို့ကိုယ်တိုင်လည်းစစ်သားစီမှာကျွန်တော်တို့အတွေ့အကြုံယူခဲ့ရတာရှိတယ်ဖုံးတော်ကြီးစီမှာအတွေ့အကြုံယူခဲ့ရတယ်နော်ကုံသေးကြီးစီမှာအတွေ့အကြုံယူခဲ့ရတယ်ဒီလိုပေါ့အဲ့တော့ကျွန်တော်ကိုယ်တိုင်လည်းလုပ်ငန်းတစ်ခုမှဝင်ရောက်ပြီးတော့ဒါဌာနမျိုးစုံပေါ့နော်ဒီမှာကျွန်တော်တို့အမှုထမ်းခဲ့ရတယ်ပညာတွေယူခဲ့ရတယ်လူပေါင်းများစွာနဲ့ကျွန်တော်ပေါင်းသင်းဆက်ဆံခဲ့ရတယ်အဲ့တော့ကျွန်တော်တို့စူးစမ်းခဲ့တဲ့အချိန်တုန်းကတော့ကျွန်တော်တို့ဒါတွေလုပ်နေပါလားဆိုတာကိုလူတွေသိချင်မှသိနိုင်မယ်ဒါပေမဲ့အမြင့်ရောက်လာတဲ့အချိန်မှာလူတွေကအတိမတ်ပြုတ်မိပြီ။အော်ဒါတွေဒီလိုတော့တက်နေရပါဘူး။ဒါပေမဲ့ဒီလိုတက်လာတယ်ဆိုတာဒီကျွန်တော်ချက်ချင်းကြီးဝန်ကလေးတိုင်းကဖြစ်ခဲ့တာမဟုတ်ဘဲနဲ့အာဇာနည်မင်းကြီးလိုပေါ့။ငါဒီတစ်ချိန်ရောက်တော့မှချမ်းသာလာလိမ့်မယ်။အောင်မြင်လာလိမ့်မယ်။အဲ့ဒီအချိန်ကိုပဲထိုင်ဆောင်နေတာမဟုတ်ဘဲနဲ့ကျွန်တော်တို့တစ်ခုစီအရင်ချင်းတစ်ခုစီကိုအချိန်အခါတင့်တဲ့အချိန်မှာဖြည့်ဆည်းထားခြင်းဟာကျွန်တော်တို့အတွက်အောင်မြင်မှုစီကိုအလွယ်တကူအချိန်အခါတင့်တဲ့အချိန်မှာကွက်ကနေရောက်သွားစေနိုင်တဲ့အဓိကအချက်ဆိုတော့ကျွန်တော်ကပြောပြပေးနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တွေလက်ရှိရှိနေတဲ့အခြေအနေတွေမှာကိုယ့်ဘဝရည်မှန်းချက်ကိုအထောက်အကူပြုနိုင်တဲ့အတွေ့အကြုံအရည်ချင်းပညာရေးတစ်ခုခုကိုကြုံလာရင်လက်မနှေးဘဲနဲ့ဒါကိုတင်ယူပြီးစုပ်ကင်ထားပါလို့ကျွန်တော်ကအကြံပြုချင်ပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်ကောင်းကြီးဆုံးပါ